မင်္ဂလာပါရှင်ကျမတို့စားတော့ဆိုင်တွေကိုသွားတဲ့အခါမှာအခုရေးထားတဲ့အသုံးလေးတွေကိုလည်းကိုကသိထားဖို့အတွက်လိုတယ်။အရင်ဆုံးကျမကရေးထားတဲ့အထဲမှာနေရာရှိလား။ဒါမျိုးမေးချင်နေဆိုရင်ကျမတို့အထဲမှာဆိုတဲ့အသုံးလေးဒီလီမြန့်အထဲကလီမြန့်ကိုသုံးတယ်နော်။လီမြန့်ရှိလားလို့မေးချင်တော့ကျမတို့ကယုံနဲ့သွားမယ်နော်။ယုံဆိုရင်ရှိတာကိုပြောတာနောက်ဆုံးကနေမားနဲ့ကမှာ။နေရာလို့ပြောချင်တဲ့အတွက်ကြောဝိတ်လို့သုံးရတယ်နော်။လီမြန့်有座位吗？ဒါဆိုလို့ရှိရင်အထဲမှာနေရာရှိလား။里面没有座位，有座位ဒါမျိုးဖြေမှာပေါ့နော်။အဲ့တော့ကျမတို့တွေကစားတော့ဆိုင်နေမှာ VIP အခန်းရှိလား။ဒီသီးသန့်အခန်းလေးတွေကိုဆိုလိုတာလေနော်။ဒါမျိုးမေးချင်ရင်有包厢吗？包厢ဆိုတာဒီသီးသန့်အခန်းလေးတွေကိုဆိုလိုတာနော်။有包厢吗？ရပါတယ်နော်နောက်ပြီးရင်ကျမရေးထားတယ်အစားရှောင်တာရှိလားဒါမျိုးမေးချင်တယ်ဆိုရင်ကျမတို့အစားရှောင်တာဆိုတာဒီကြည့်ခုံလို့သုံးလို့ရတယ်有အဲ့တော့အစားရှောင်တာရှိလားလို့ပြောချင်ရင်有忌口的吗ဒီတော့ရဲ့နောက်မှာသုံးရှိဆိုတဲ့အသုံးလေးရှိတယ်ကျမတို့တွေကအပြောမှာဖြုတ်ပြောလေးရှိတယ်အဲ့တော့有忌口的吗ဆိုလို့ရှိရင်အစားရှောင်တာရှိလားဆိုတဲ့အဓိပ္ပာယ်လေးရမယ်နော်။ဒါဆိုရင်နောက်တစ်ခုလေးကြည့်ရအောင်ပင်လယ်စာစားလားဒါဆိုရင်တော့你吃ပင်လယ်စာဆိုတဲ့အသုံးလေးဒီ海鲜你吃海鲜吗ရမယ်နော်吃不吃海鲜ဒါမျိုးလေးရတယ်အစားမရွေးနဲ့အဲ့တော့တရားကိုကအစားမရွေးနဲ့အကြီးမများနဲ့ဒါမျိုးပြောချင်တယ်ဆိုရင်ကျမတို့ပြဲနဲ့စလိုက်မယ်ဒီနေရာမှာဘူးရောက်လဲရတယ်နော်ပြဲအစားရွေးတယ်ဆိုရင်挑食လို့သုံးတယ်ရှေ့ကပြဲနဲ့သွားတော့အစားမရွေးနဲ့လို့ပြောတာရမယ်နော်ပြဲ挑食ရပါတယ်နော်ဒါဆိုလို့ရှိရင်ကိုကဒီသင်ခန်းစာမှာယုံနဲ့မားနဲ့သုံးပြီးတော့မှရှိလားတခုခုမေးချင်တဲ့အခါမှာသုံးတယ်ဆိုတာလေးသိထားဖို့လိုတယ်ပြီးရင်ဒီအစားမရွေးနဲ့ဒီအစားရွေးတယ်ဆိုတဲ့အသုံးလေးတို့အစားရှောင်တယ်တို့နောက်ပြီးရင်ပေါရှမ်းဆိုတဲ့အသုံးလေးတွေဒါလေးတွေကိုကိုကမှတ်ထားဖို့လိုတယ်နော်